ကချင်ပြည်နယ်ခေါလံဖူးမြို့နယ်မှာဆန်ပါဝင်အခြေခံစားသောက်ကိုပြတ်တမ်းမှုတွေဖြစ်ပေါ်နေပါတယ်။ဒီလိုတဲ့တဲ့နေ့အပြင်တပတ်အတွင်းလေယာထွက်ကိုတင်းနယ်တွင်ဈေးတက်ကြကိုလည်းပြောပြပေးတော့မှာပါ။လေယာစီးပွားရေးနေကိုစူးစီးပြီးတော့ဖာမာတိုင်းမီဒီယာကတင်ဆက်ထားပါတယ်ရှင်။ မင်္ဂလာပါ လေယာစီးပွားသတင်းများစီစဉ်ကနေကြိုဆိုပါရစေ။လေယာစိုက်ပျိုးရေးချစ်သူများရှင်လန်းချက်မြေကြပါစေရှင်။ဒီတစ်ပတ်အတွက်လေယာစီးပွားသတင်းတွေကိုကိုမြင့်မင်းဟန်နဲ့သူကျွန်မမေစပယ်ကတင်ဆက်ပေးတော့ပါမယ်။ဒီအပိုင်းအတွင်းမြန်မာနိုင်ငံလေယာစိုက်ပျိုးရေးနဲ့စီးပွားရေးကဏ္ဍကထိပ်တန်းရောက်နေတဲ့သတင်းတွေထဲမှာတော့ခေါလံဖူးမြို့နယ်မှာဆန်ပါဝင်အခြေခံစားသောက်ကုန်ပစ္စည်းပြက်လက်မှုတွေဖြစ်
ံလွတ်ချက်တောင်အနီးမှာမြေပြိုကျပြီးလမ်းပြတ်စီးခဲ့တဲ့အတွက်ခေါင်လံဘူးမြို့နယ်ဘက်ကိုကုန်ကားတွေသွားလာလို့မရတော့တာကြောင့်စားနပ်ရိက္ခာပြတ်တောက်ရတာဖြစ်တယ်လို့ဒေသခံတွေကပြောပါတယ်။မလကနေဇွန်လပထမပတ်လောက်ထိပူတာအိုမြကြီးနာဆွန်ဘရာဘန်ကားလမ်းကိုစစ်ကောင်စီနဲ့ဒေသခံကာကွယ်တပ်ဖွဲ့တွေကပါသွားလာခွင့်ပိတ်လိုက်တာကြောင့်ခေါင်လံဘူးမြို့နယ်ဘက်မှာစားသောက်ကုန်ဈေးနှုန်းတွေအဆမတန်ကြီးမြင့်ခဲ့ပါသေးတယ်။ဇွန်လဒုတိယဘက်ကစလို့ပူတာအိုကိုစားနပ်ရိက္ခာပို့ဆောင်ခွင့်ပြန်လည်ခွင့်ပြုပေးခဲ့ပေမဲ့ကုန်ကားရောက်ရှိမှုနည်းပါလို့ပူတာအိုမြို့နယ်မှာလည်းစားနပ်ရိက္ခာလိုအပ်ချက်တွေရှိနေတယ်လို့ဒေသခံကိုကြီးကဲသေးလောက်ကင်နေသူတို့ကပြောပါတယ်။ခေါင်လံဖူးဒေသမှာစပားစိုက်ပျိုးထွက်ရှိမှုအလွန်နည်းပါပြီးပြောင်းကြုံအာလူးနဲ့တီးနှံတချို့ကသာစိုက်ပျိုးကြတာဖြစ်တဲ့အတွက်စံပါဝင်မိဖို့ကြောင့်သောစားတောက်ကုန်တွေကိုပူတာအိုမြို့နယ်ကနေဝယ်ယူစားသုံးရတာဖြစ်ပါတယ်။ပူတာအိုကနေခေါင်လံဖူးမြို့နယ်ကို115မိုင်လောက်ဝေးပြီးလမ်းမဆက်တော်ရေးအခက်ခဲကြောင့်ကားနဲ့သွားရင်တော့နှစ်ရက်ခန့်ကြာမြင့်တယ်လို့ဒေသခံတွေကပြောဆိုကြပါတယ်။ဆောင်းစီတင်တွင်မှုကိုရှော့ချလိုက်တာကြောင့်ဈေးဆမတည့်မြင့်တလာရတာဖြစ်တယ်လို့ကုန်သည်တွေကဝေဖန်လိုက်ပါတယ်။မြန်မာနိုင်ငံအနေနဲ့မလေးရှားနဲ့အင်ဒိုနီးရှားနိုင်ငံတို့ကနေစဉ်ဆောင်းစီတန်ချိန်9000ခွဲလောက်တင်တွင်နေရတာဖြစ်ပါတယ်။စစ်ကောင်စီကတန်ချိန်3000လောက်ပဲတင်တွင်ဖို့တမန်လိုက်တာကြောင့်စီစေးကအမြင့်စီမှာပဲဆက်ရှိနေနိုင်တယ်လို့ကုန်သည်တွေကတုံ့တက်ကြပါတယ်။ဒါအပြင်ပြည်ပကနေဆောင်စီတင်တွင်နေတဲ့ကုမ္ပဏီ၈ခုကိုလည်းမတမာမှုတွေပြုလုပ်လို့နမည်ပြည့်စင်ထည့်တွင်လိုက်တဲ့ဆိုပြီးရင်းနှီးမြှုပ်နှံမှုနဲ့ကုမ္ပဏီများညွန့်ကြမှုအစီအစဏကဇွန်လ24ရက်နေ့ကထုတ်ပြန်လိုက်ပါတယ်။စစ်ကောင်စီကဆောင်စီတပိတ်တာကိုရန်ကုန်မှာ5980ချက်မန္တလေးမှာ6900ချက်နေပြည်တော်မှာ5900ချက်နဲ့လာရှိုးမှာ6325ချက်စသဖြင့်ရောင်းချရမယ့်ဇီနိုတွေကိုတိုင်းနဲ့ပြည်နယ်လိုက်တက်မှတ်ထားပြီးရက်ခွက်ထောက်ကင်စားနဲ့မက်ပုံတွေပါမတာရောင်းချပေးတာဖြစ်ပါတယ်။တကယ်တမ်းပြည်ပလယ်လီဇီခွက်ဖြစ်တဲ့ရန်ကုန်မန္တလေးလိုမြို့ကြီးတွေမှာတော့စောင်းစီတပိတ်တာကို12000ကနေ14000ချက်လောက်ထိပေါင်စည်းရှိနေသလိုလမ်းပန်းဆက်တွေရိတ်ခက်ခဲပြီးနေမြေတည်ငြိမ်မှုရှိသေးတယ်။ကချင်ပြည်နယ်၊ချင်းပြည်နယ်၊ရခိုင်ပြည်နယ်အပါအဝင်အချို့ဒေသတွေမှာတော့စောင်းစီတပိတ်တာကို3000ကျပ်ဝန်းကျင်ထိမြင့်တက်နေတာဖြစ်တယ်လို့ဒေသခံတွေကပြောဆိုထားပါတယ်။စစ်ကောင်စီကစံကုန်တွေကိုဖမ်းဆီးစစ်ဆေးမှုတွေပြုလုပ်ပြီးစံဆိုင်အားလုံးတတ်မှတ်ဈေးတိုင်းရောင်းချဖို့တတိပေးပြီးနောက်မှာစံဈေးကွက်ပြတ်ပြီးစီတီမတ်အပါအဝင်စံလက်လီလက်ကအယောင်းဆိုင်တချို့လဲအယောင်းအဝယ်ရနာထားကြတယ်လို့စံကုန်တွေအတိုင်းဝိုင်းကပြောပါတယ်ဇွန်လ20ရက်နေ့ကစလို့မြန်မာနိုင်ငံစံတမားအသင်းချုပ် MRF ဥက္ကဋ္ဌဦးရဲမင်းအောင်ဒုဥက္ကဋ္ဌဦးလူမော်မြင့်မောင်ဦးနေလင်းအပါအဝင်ဘင်းအောင်ကုန်စီတိုင်းကစံကုန်တွေအနည်းဆုံး10ဦးလောက်ကိုစစ်ကောင်စီကခေါ်ယူစစ်ဆေးမှုတွေပြုလုပ်နေတာပါအဲ့ဒီနောက်ပိုင်းမှာစုံစမ်းစစ်ဆေးရေးစာသုံးလုံးနဲ့ဌာနဆိုင်ရာစစ်ဆေးရေးအဖွဲ့တွေဟာစံပွဲရုံတွေကိုစောင့်ကြည့်တာချောင်းတခင်ဝင်ရောက်စစ်ဆေးတာတမဇေးတိုင်းရောင်းချဖို့တတိပေးတာတွေဇက်တိုက်ပြုတ်လုံနေတာကြောင့်စံကုံတဲ့တချို့လည်းထွက်ပြေးတိမ်းရှောင်နေရတဲ့အခြေအနေဖြစ်ပါတယ်။ဘောရုံမှာညမုံချုပ်တဲ့ဒီဘောရုံမှာမပြောင်းသတ်တော့တော့ဆက်နေမလဲအတော်ကြီးတည်းကမပြောင်းတာမိုးချုပ်တဲ့ချိန်လည်းမပြောင်း။ဘုတောက်ကိုတိုင်းလည်းဘာမှမပြောင်း။ဘုရားမှတ်တဲ့ဈေးနဲ့ရောင်းလာမရောင်းလာပဲထိုင်ကြည့်ရနေမှာပေါ့။ဝန်တို့ရတော့တန်းအခုကစံသက်ဒီမှာအကောင်ကလည်းစံသက်ဒီမှာလည်းသူတို့ကဝင်စီးတိုင်းဝင်ပြီးအဲ့လိုအောက်တာရတာကြာစံသက်တည်းလည်းမလဲတော့ဘူး။ရပလိုက်ပြီ။ကျွန်တော်ကစဉ်းစားမှာရင်းရှိမှလည်းတန်ပြီးနေရမယ်။စားသုံးမှုလည်းမနေနိုင်အောင်ရောင်းမှုလည်းမနေနိုင်အောင်အဲ့ဒီတိရစ္ဆာန်ကိုစဉ်းစားမှလည်းအကျပါ။လက်ရှိမှာမြန်မာနိုင်ငံစံသမားအသင်းချုပ်ကဆွေဘူပေါ်ဆန်းမွေး180,000တိတ်ကို33,500ကနေ34,500ကျပ်။ AOR ပေါ်ဆန်းက31,000ကနေ32,000ကျပ်။ AOR ကြားပြန်ဘေးကြားတောင်ပြန်က32,000ကနေ33,000ကျပ်။အမထအုပ်စုကတိတ်ကို9,000ကနေ9,800ကျပ်။ရက်90ပကန်းအညာသား
အထူးအမထအုပ်စုကတော့တအိတ်ကို8000ဝဲကနေ9000ကျပ်မြမပြည်အထပိုင်းကထွက်ရှိတဲ့အေယာမင်းအေယာပရိသာဆန်တွေကတော့တအိတ်ကို9000ဝဲကနေ3000ကျပ်တွင်ဈေးတွေနဲ့ရောင်းချကြဖို့သတ်မှတ်ထားပါတယ်ရန်ကုန်ကဝါရန်ကုန်စည်တိုင်းနဲ့ဘင်းအောင်ကုန်စည်တိုင်းမှာလူကိုယ်တန်ဆိုင်အိတ်လိုက်ဝဲယူလိုသူတွေကတော့အိမ်အောင်စုစီရင်မိထုနဲ့မှတ်ပုံတင်ကိုတင်ပြပြီးပေါ်ဆန်းတအိတ်အမထတအိတ်ဝဲယူနိုင်တယ်လို့ရန်ကုန်တိုင်းအတွင်းကမြို့နယ်58မြို့နယ်မှာလဲပေါ်ဆန်းတပီ9000ကျပ်အမထတပီ3000ကျပ်နဲ့ရောင်းချပေးသွားမယ်လို့ထုတ်ပြန်ထားပါတယ်ကျွန်တော်တို့နေဖက်တွေမှာတော့3000ဈေးနဲ့တော့ဝယ်မရပါဘူးကျွန်တော်တို့ယူသွားဒီမှာရောင်းနေတော့စံညာဆိုရင်သူကစံညာဟိုကဆိုရင်3800ပေါ်ဆန်းဆိုရင် 6000 နဲ့ 9000 ကျားမှာရှိတယ်တပီကအဲသူတို့ပြောတဲ့3000ဆိုတော့ကျက်ကျွေးတဲ့စံတော်မှာပဲ2800 3000ရှိနေတာကြီးရောကျွန်တော်နေဖက်တွေတော့ဝယ်မရပါဘူးဘယ်လိုပြောမလဲစံညာဆိုရင်လဲတသိန်းမထလဲဝင်နေရတာပဲပေါ်ဆန်းဆိုရင်ပေါ်ဆန်းဆိုရင်တသိန်း800သူအေယာပရိသာဆိုရင်တသိန်း600နဲ့900ကျားမှာပဲရှိတယ်နေဘက်တွေကတော့အဲ့လိုက်ဘယ်သူကလဲရောင်းပြီပဲလို့အုတ်ချုံရင်မှုတို့ဗျာရင်မှုတို့လည်းဘယ်သူမှမပြောပါဘူးနေဘက်တွေအမိကိုမလို့ဝင်လည်းမရဘူးလက်ရှိရန်ကုန်လက်လီဈေးကွက်အတွင်းမှာတော့ရွှေဘိုထိတ်ဆထူးထူးရှယ်က24ဘီတအိတ်ကိုတသိန်း8400ကျပ်ရွှေဘိုထူးရှယ်ကတအိတ်ကိုတသိန်း9000ကျပ်အေယာရွှေဘိုရှယ်ကတသိန်း6400ကျပ်အတိအသီးပေါက်ဈေးရှိနေပါတယ်။စံညာမျိုးစားဖြစ်တဲ့ဇီယာရှယ်အတစ်က24ဘီ108ပေါင်တအိတ်ကို9600ကျပ်။စင်းသွယ်ထူးရှယ်ကတသိန်း2000ကျပ်။မြောင်းမြမနောဒုက္ခရှယ်ကတသိန်း4000ကျပ်။အတိအသီးပေါက်ဈေးရှိနေပြီးစံကြောထက်စံညာဝယ်ယူစားသုံးမှုကပိုများတယ်လို့ကုန်တယ်တွေကပြောပါတယ်။မြန်မာနိုင်ငံစံသမားအသင်းချုပ်ကတော့အခုကာလမှာဆုံးရှုံးမှုတွေရှိနိုင်ပေမဲ့လက်ရှိလှုပ်ဆောင်နေတဲ့စံဈေးနှုန်းကျဆင်းရေးအစီအစဉ်မှာကုန်တယ်တွေအနေနဲ့ပူးပေါင်းပါဝင်ပြီးသမဆန်စည်းနဲ့သာရောင်းချပေးကြဖို့တိုက်တွန်းထားပါတယ်စစ်တကအာဏာသိမ်းပြီးနောက်ပိုင်းမှာနယ်မြေတည်ငြိမ်မှုရှိတဲ့ရန်ကုန်မန္တလေးလိုမြို့ကြီးတွေမှာပါဆန်စီနဲ့အိမ်သုံးဆေးဝါးအပါအဝင်ကုန်စည်အလုံးနီးပါးဈေးဆမတန်မြင့်တက်ပြီးလူတလောက်ဝယ်မရတဲ့ပြဿနာတွေနဲ့ပြည်သူတွေအားရင်ဆိုင်နေရတာဖြစ်ပါတယ်အခုဆက်ပြီးဇွန်လ19ရက်နေ့ကနေ26ရက်နေ့ထိဈေးကွက်တွင်တည်ကြနိုင်မည်ဖြစ်သွားတဲ့လေယာထွက်ကုန်ဒီနယ်ဈေးတွေကိုပြောပြပြီးချင်ပါတယ်ပြင်ပဝယ်လဲနဲ့လောင်လက်ဓမာတွေရဲ့ဝယ်ယူမှုအေးနေရကြောင်းပို့ကုန်ပေတွေဈေးဆက်အေးနေပါတယ်။ပြီးခဲ့တဲ့ဇွန်လ19ရက်နေ့ကရန်ကုန်မြို့နယ်ဈေးကွက်မှာမက်ပယ် FAQRC တတန်းကို34,600ကျပ်ရှိခဲ့ရာကနေဇွန်လ25ရက်နေ့မှာတော့တတန်းကို33,100ကျပ်ထိဈေးပြန်ကျဆင်းသွားပါတယ်။တစ်ပတ်အတွင်းတတန်းကိုငွေကျပ်30,000နီးပါးအကျရှိခဲ့ပါတယ်။ဇွန်လ25ရက်နေ့မှာတော့မန္တလေးဈေးကွက်မှာမက်ပယ်အထည်က60ပိတ်တောင်ဝင်တအိတ်ကို28,000ကျပ်နဲ့အဟောင်းက31,000ကျပ်ပေါင်စီရှိခဲ့ပြီးဇွန်လ23ရက်နေ့ဈေးကွက်ပေါင်စီနဲ့ရှင်ရင်တအိတ်ကို9,000ကနေ1,000ကျပ်ကြားဈေးကျဆင်းသွားပါတယ်။အဓိကဝယ်လဲဖြစ်တဲ့အိန္ဒိယနိုင်ငံမှာလည်းမက်ပယ်ကဈေးကွက်ဝင်များပြီးမယ်ပြင်တွင်းဝယ်လိုအားကျဆင်းနေရကြောင်းဈေးနှုန်းကျဆင်းနေတာဖြစ်တယ်လို့လည်းကုန်သင်တွေကပြောဆိုထားပါတယ်။ပဲစင်းကုန်ကလည်းဈေးကွက်ထဲလက်ကျန်နေနေပေမဲ့ဈေးကဇက်တိုက်ကျဆင်းနေပါတယ်။ပြီးခဲ့တဲ့ဇွန်လ21ရက်နေ့ကရန်ကုန်ဘုရင်တော်ဈေးကွက်မှာပဲစင်းကုန်တန်ကို45,800ကျပ်ပေါက်ဈေးရှိခဲ့ပြီးဇွန်လ25ရက်နေ့မှာတော့တန်ကို45,500ကျပ်ထိပြန်ကျဆင်းသွားပါတယ်။ရပိုင်းတွင်တန်ကို32,500ကျပ်ထိဈေးကျဆင်းခဲ့တာကိုတွေ့ရပါတယ်။အိန္ဒိယဈေးကွက်ရဲ့ဝယ်လိုအားရှိနေတာကြောင့်လာမယ့်ကာလတွေမှာတော့ဝယ်လိုအားမြင့်တက်လာနိုင်တယ်လို့ဈေးကွက်ဆောင်ကြည့်သူတွေကသုံးသပ်ထားကြပါဗျ။နယ်မျိုးစုံကတော့ပြင်ပတင်ပို့မှုနယ်နေလို့ဈေးအေးနေတာဖြစ်တယ်လို့ပွင့်ရုံတွေကပြောပါဗျ။ဇွန်လ25ရက်နေ့ကမန္တလေးကုန်စည်တိုင်းဈေးကွက်မှာနန်းဖြူချစ်ပန်55ပိတ်တောင်ဝင်တဲ့အိတ်ကို42,500ကျပ်နန်းဖြူရိုးရိုးက38,500ကျပ်အတူတူပေါင်စည်းရှိနေပြီးတအိတ်ကို15,000ကျပ်ဝန်းကျင်ဈေးချဆင်းသွားပါဗျ။နန်းနဲ့စမကတော့45ပိတ်တောင်ဝင်တဲ့အိတ်ကို43,500ကျပ်ကနေ45,000ကျပ်ဝန်းကျင်မှာဈေးငိမ့်နေပါတယ်။အခုတင်ဆက်ပေးထားတဲ့ဒီနယ်ဈေးနှုန်းတွေကအချိန်နဲ့မျှပြောင်းလဲမှုတွေရှိနိုင်ပါတယ်ရှင်။